ညကစက်အတင်းကြီးပြအက်ဒီဟိုကြီးကဘရိုင်ဒိုနဲ့နေမာတို့လို့စူပါစတားတွေကိုခေါ်ယူဖို့အတင်းကမတက်နိုင်ဘူးလို့ပြောလိုက်ပါတယ်အက်ဒီဟိုကြီးကဒီလိုကစားသမားတွေကျွန်တော်စီလာဖို့တဲ့နှီးစမလုံးနိုင်ပါဘူးသူတို့ကကမ္ဘာကောင်းဆုံးကစားသမားတွေပါကျွန်တော်တို့ကသူတို့ရဲ့လောက်ခလာစားတွေပြောင်းရွှေ့ဂျီတွေကိုပေးဖို့ဘယ်တော့မှတက်နိုင်မယ့်အနေအထားမှရှိမှာမဟုတ်ပါဘူးကျွန်တော်တို့ကငယ်ရွယ်တ
သတင်းဖြစ်လာပါဗျာ။အဲဒီအချိန်မှာနေမာနဲ့ရော်နယ်ဒိုဟာနျူကာဆယ်အသင်းနဲ့ပြောင်းရွှေ့ဖို့ချိတ်ဆက်မှုတွေပြုလုပ်နေတဲ့သတင်းတွေထွက်ပေါ်နေတာပါ။နေမာကမကြသေးငါ PSG ပြည်သက်တွေကသူ့အင်ရှေ့လာရောက်ပြီးအသင်းကထွက်ခွာကိုပြောဆိုခြင်းခံခဲ့ရပါဗျာ။ရော်နယ်ဒိုကတော့အင်နာဆာအသင်းနဲ့ပြောင်းရွှေ့လာလားအနေငယ်သာကြာသေးပေမဲ့ sorry ကလည်းကနေပြန်ထွက်ခွာကိုစဉ်းစားနေလို့သိရပါဗျာ။အဲဒါကြောင့်နျူကာဆယ်အသင်းနဲ့သတင်းတွေထွက်ခဲ့ပေမဲ့ဒီပြအက်ဒီဟိုဝီကတော့ဒီသတင်းတွေကိုညှင်းဆန့်ခဲ့တာပါ။နျူကာဆယ်အသင်းကို sorry ရင်းနှီးမြှုပ်နှံမှုအဖွဲ့ကရယူပြီးနောက်မှာကလပ်အသင်းဟာထရီဗီယာ၊ဘရူနိုဂွီမာရီစ်၊ဘော်မန်၊နစ်ပုန်နဲ့အိုက်ဇက်တို့အပါအဝင်ကစားသမားခေါ်ယူမှုတွေအတွက်ပြောင်းရွှေ့ရေးပေါင်သန်း150သုံးဆွဲခဲ့တာဖြစ်ပါတယ်။နျူကာဆယ်အသင်းဟာ900ရာသီပရီးမီးယားလိဂ်ပွဲစဉ်ကစားဖို့၅ဘွဲ့သာကြံရှိတော့တဲ့အချိန်မှာမဘေးသားအဆင့်300မှာယက်တည်နေပြီးလာမယ့်နှစ်ရာသီချန်ပီယံလိဂ်ဝင်ခွင့်ရအောင်နိုင်ဖို့အချိန်ကြီးကောင်းနေတာပါ။အဲဒါကြောင့်လာမယ့်ပြောင်းရွှေ့မှာထိတ်တန်းကစားသမားတွေခေါ်ယူပြီးအသင်းကိုအားပြည့်နိုင်လို့သတင်းတွေထွက်ပေါ်နေတာဖြစ်ပါတယ်။အက်ဒီခိုဗီကလူတွေကတော့ကမ္ဘာဘုံလောကရဲ့နာမည်ကြီးတွေဟာညူကဆယ်ကိုသွားမယ်လို့ယူဆနေကြပါတယ်။ငွေကြီးရဆိုရင်တော့လက်ရှိချိန်မှာကျွန်တော်တို့ကဒီလိုမျိုးလှုပ်ဆောင်လို့မရပါဘူး။မကန်တဲ့လူတွေနဲ့မကန်တဲ့ကစားသမားတွေကိုပဲအခွင့်အရေးယူဆောင်လာရပါမယ်။အပြောင်းအလဲစည်းကွက်ကရှုပ်ထွေးတဲ့ဆုံးဖြတ်ချက်ဖြစ်လို့နာမည်တွေရွေးလိုက်ရုံနဲ့အသင်းနဲ့ခေါ်ဆောင်လို့မရပါဘူး။ကျွန်တော်ကအသင်းကိုဘယ်လိုဥတည်ပြီးသွားခြင်းလဲဆိုတာကိုသိပါတယ်လို့ပြောခဲ့တာပါ။ညူကဆယ်အသင်းဟာတိုင်းဝန်နေမှာပရီးမီးယားလိဂ်ပွဲစဉ်ဖြစ်အိမ်ဝင်မှာအာဆင်နယ်အသင်းနဲ့ရှင်ပွဲရမှာဖြစ်ပါတယ်။